တော်ဤ2564ခုနှစ်ကောဇာတက္ကရာ1365ခုနှစ်ဥဒုကနန္ဒမိဥဒုမေကာလတပိလာတိကျော်3ရက်2003ခုနှစ်4လပိုင်းဧပြီလ19ရက်23ရက်နေ့နံနက်တွင်ရန်ကုန်တိုင်းဗမာမျိုးပြည်ကုန်းတလကောင်ကြီးရွာကျေးဇူးတော်ရှင်တတ်တော်ရှင်ရှုဥမင်းဆရာတော်ဘုရားကြီးဓမ္မဒုက္ခမိတာကြောင့်တော်မြတ်ကြီးအတွင်ဓမ္မယုံတော်မြတ်ကြီးအတွင်၌ဆင်းရဲခြင်းပါပြုလုပ်အပ်တော်ကုသိုလ်ကောင်းမှုမျိုးစုံပြုပွဲအဓိကအဖြစ်အဖွားတော်မြတ်မီဘုံတော်ဘာပြောင်းသွားတဲ့နှစ်နှစ်ပြည့်အာရုံကြီးကုသိုလ်ကောင်းမှုပြုပွဲယနေ့ဥစုအောင်တော်မှာကြက်မိသားစုဥတင်စိုးတော်ဆန်းဆန်းတော်မိသားစုဥလာထုံတော်ဝင်းလက်ဖြူမိသားစုဥပိချစ်တော်ပိတိစုမိသားစုဥထုံးလွင်တော်ရင်ရင်လမိသားစုတို့ကရှင်ဦးနဲ့ဓမ္မဒုက္ခတော်ရန်ကြောင်း၌ဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တော်အာယုံစွမ်းဆက်ကပ်မိတိုင်းခြင်းရှင်ဦးနဲ့ဓမ္မဒုက္ခတော်ရန်အတွက်တော်ရန်ကြောင်းအတွက်နဝကမ္မတပိဋကမိတိုင်းခြင်းဓမ္မဒုက္ခတော်ရန်မောပြီးကျောင်းတိုင်းအတွက်ပိန်ကျောင်းဆောက်လုပ်ရန်အတွက်မိတိုင်းခြင်းတပိဋကတိုင်းခြင်းအဖွားတော်မြတ်မြတ်နှစ်နှစ်ပြည့်ရည်စူး၍ဥမိုးမြင့်တော်အုံမမူမြင့်ဥဇောတိတ်တော်နီလာမြင့်ဥပိန်းတို့ကနေစွန်းလူပန်းခြင်းဥဒိသောတော်ဆန်းဆန်းမောသားဆက်မောထက်အောင်စောလင်းမြတ်ထုတ်ခေါင်သမီးမြတ်ပလဲဆိုမိသားစုတို့ကဒီစေတပိပါလူပန်းခြင်းဥလာထုံတော်ဝင်းလက်ဖြူသမီးစုနန္ဒာထုံဣတန္ဒာထုံဖြူမြတ်ပေတို့မှဒီစေတပိပါလူပန်းခြင်းမိဘနှစ်ပါးအားအမှုထား၍သမီးဤနန္ဒာထိနန္ဒာတို့ကမောဘီဓမ္မဒုလတော်ရတိမ်ကြောင့်အတွက်3000လူပန်းခြင်းကိုနိုင်ဝင်းအောင်ရဲ့28နှစ်ပြည့်မွေးနေ့ညီလာအဖြစ်မောဘီဓမ္မဒုလတော်ရအကြောင်းတိုက်ဆောက်လုပ်ဆဲဖြစ်တဲ့တိမ်ကြောင့်တော်ကြီးအတွက်9000လူပန်းခြင်းအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုတရားဝဲအပြီးမှရည်စက်လုံးချအမြတ်ပေးပေးပါမယ်။ခဏဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ဒီတွေကပိဋက3ပုံတို့တွင်သုတ္တန္တပိဋကနိကေ9ရပ်တို့တွင်တန်ယုတ်တနိကေသက္ကရာဝကတန်ယုတ်ဇရာဝဲ၌လာတော်ဇရာသုတ်တံကိုတန်စာစီဟောကြားအပ်တော်အကောင်းဆုံးပဲဖြစ်ခြင်းနဲ့တရားတော်တဲ့တရားနာပိဋကအပေါင်းသူတော်ကောင်းတို့တရားတစ်ပုဒ်နာရတယ်ဆိုတာခုခိခုခါကြတော့လွယ်တယ်လို့ထင်ပါတယ်တကယ်တမ်းကျတော့တတ္တမတဝနာအတိတုံလာကမှာတရားတစ်ပုဒ်နာရဖို့ကအလွန်ခင်းနေဘုရားရှင်ကိုယ်တော်မြတ်ကြီးကပွင့်ထုံးပေါ်ပေါက်မှုမရှိခဲ့ရင်ဘုရားမပွင့်ရင်တရားဆိုတာလည်းမပွင့်ပါဘူးသစ္စာလေးပါးတရားဆိုတာတော့ဝိနာဝိပေါ့တန်ခါတော်အရှင်မြတ်တွေလည်းပဲဒီတရားတော်တွေကိုလက်ဆင့်ကမပေးဆောင်ရဘူးဆိုရင်ဘလို့မှတရားနာရဖို့မလွယ်ပါဘူးတရားဆိုတာဘာလဲလို့မေးရင်အတိတရားပါအတိတရားရှိတဲ့လူတွေဟာအရာမှအထက်တန်းကြကြမြင်နှပန်းတန်တာနေနိုင်ပါတယ်မိမိတို့အတိတရားမရှိရင်တော့အောက်တန်းကြပြီးမြင်နှပန်းမလာပဲနေရပါလိမ့်မယ်ဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတွေကအတိတရားတွေကြီးပဲအတိတရားသိနာလည်းမိမိတို့ကကျင့်နိုင်မှာအတိတရားတွေကိုဘုရားရှင်ကိုယ်တော်မြတ်ကြီးကထုတ်ဖော်ညင်ပြပြီးတော့မိမိတို့ကိုကျင့်ဖို့တိုက်တွန်းဟောပြီးခဲ့တဲ့တရားတွေကဇရဏတုတ်တံကိုတန်စာစီပြီးတော့အကောင်းဆုံးပဲဖြစ်ခြင်းနဲ့တရားတော်ကိုဟောကြားနာကြရအောင်ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကျေးဇူးတရားတော်မြတ်ရဲ့ကျေးဇူးတန်ခါတော်မြတ်ရဲ့ခုံကျေးဇူးတွေကိုအမတ်တရားနဲ့ဒီဒီချာချာမိမိတို့ကြည်ကြည်နူးနူးနဲ့နှလုံးသွင်းပြီးတော့ဟောကြားနာကြပါစို့ဂိတုယာဝစရာတာဓုဂိတုတာဓုပဋိဋ္ဌိတာဂိတုနရဏံဝ
Kaintu naranang radanang Kaintu sori hi tuharan Akhadaban piyasin kodam yaji Awati jimin kedungan jangwa jiman Dani dongno mude akai Nadari yaula Nadari valo subunya anya boli Nadari ka mira bo Adi nadari vaga mi piyasin kodam yaji Apchi Mire so gerega madilu mira mo Madilu mira le side kutin thada mana mala lu mira le side Nadanda vaga mire Kaitu yawa sara badu Sara sura adashi ni thambole Kaitu yawa sara badu Odi dai aung Adashi ni dai shi ni dai Bahagian mira akong sung le lu mira Loka ma lu di ni shi ba le adik kan yang ni do lu than yaung la Loka ji ha blo di an o ji akong le so yin tachu ka akong ma jai Tachu ka ba ma jai da le akong ma jai Sa le kong kong me sa le wut le kong kong me wut de ni le kong kong me ni le Maya wu tachu so ma kong la so za ko ma sa wu angat khanကောင်းတာဆိုဝတ်ဘူးမဝတ်ဘူးနေတဲ့ဒီတိုင်းကောင်းတာပဲဝတ်တယ်ဟောင်းရင်ဟောင်းပါစေကောင်းတာပဲစားတယ်ငတ်ချင်ငတ်ပါစေကောင်းကောင်းပဲနေတယ်အဲတချို့ကြတော့လေလောကကြီးကအံ့စရာကောင်းတာကတချို့ကြတော့လေကောင်းကောင်းကူမစားနိုင်ကောင်းကောင်းကူမဝတ်နိုင်ကောင်းကောင်းကိုလည်းမစားနိုင်ဘူးကောင်းကောင်းကိုလည်းမဝတ်နိုင်ဘူးကောင်းကောင်းလည်းမနေနိုင်ဟောဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတွေနားလည်တဲ့စကားလုံးနဲ့ပြောရင်တချို့ကအကောင်းနဲ့တန်တယ်တချို့ကအကောင်းနဲ့မတန်ဟုတ်တယ်မလားမှန်ပါဒီလူတွေကဗာနဲ့တန်အကောင်းနဲ့တန်တာလားအကောင်းနဲ့မတန်တာလားအင်းပေါ်အဲ့လိုပြောရမှာတချို့ရှိတယ်အင်းကြီးဝယ်ခိုင်းတယ်အဟောင်းလေးဝယ်ရတာသဘောကျတယ်ဆိုအဟောင်းလမ်းပြီးဝယ်တာတချို့ကြတော့လေအပြစ်မှအကောင်းမှလူချင်းမတူဘူးဘယ်လိုဖန်ဆင်းတာလဲလို့ဆိုရင်တူတယောက်ကဖန်ဆင်းတာမဟုတ်ကိုယ်စိတ်ထဲမှာကအကောင်းကြိုက်တဲ့တတိပါလာတာအကောင်းနဲ့တန်တဲ့သူကအကောင်းကြိုက်တဲ့တတိပါလာတယ်အကောင်းနဲ့မတန်တဲ့သူတွေကအကောင်းကိုမကြိုက်တဲ့တတိပါလာတယ်ဒါလေးတော့မြင်မှာပါမိမိတို့စိတ်မိမိတို့တန်တမ်းမှမြင်မှာပါအကောင်းကြိုက်တဲ့တတိပါတာရှိတယ်အကောင်းမကြိုက်တဲ့တတိပါတာရှိတယ်ဒီလိုရဲ့ပါကြိုက်ကောင်းတယ်အကောင်းပဲကြိုက်တာဘုရားတို့ပြီးခဲ့တဲ့ချိန်လုံးကကျောင်းရည်ပဲချပွဲမှာစာရေးပြထားတာက360ဆိုတော့360ပဲပြောလိုက်တာပေါ့နောက်ကအဖီးစီတွေမဖတ်ပါနဲ့ဆိုမဖတ်ပြီးကြမှာကျောင်းတက်ကြည့်တော့အမလီဒီကျောင်းက360နဲ့ရရင်တို့ဓမ္မဒုတာ5-5ကောင်လောက်လာဆောက်ပြီးတော့အောင်ပြောလိုက်ပြီးအော်ဒီယံကောင်းတာကလူတိုင်းအကောင်းကြိုက်ရင်ကိုယ်လည်းပဲအကောင်းပဲသုံးဆောင်ရင်လည်းသူများလည်းပဲဒါပဲပေးခြင်းလေအကောင်းကိုပေးခြင်းမိမိတို့တန်တန်မှာလူတိုင်းအကောင်းမကြိုက်ဘူးတဲ့လူတိုင်းအကောင်းကြိုက်တာလည်းမရှိဘူးအကောင်းမကြိုက်တာလည်းမရှိဘူးကွာလာတယ်ဘာတွေကွာလာလဲဆိုစိတ်ထဲမှာကဓာတ်ကလေးတွေပါလာခဏအလူကြတယ်ဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တွေကိုအာယုံဆုံးလူတယ်ဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တွေကိုနေဆုံးလူတယ်အဲ့ဒီလူကြတဲ့ထဲမှာဩဇီယကောင်းတာကဩဇီယလည်းလူတော်ဟုတ်ပါဘူးလေမသိရင်လားဩဇီယသိအောင်ပြောလိုက်ရင်တော့ဩမှာမဟုတ်ပါဘူးအလူနဲ့ပတ်သက်ပြီး3မျိုးရှိတယ်အလူနဲ့ပတ်သက်ပြီးဘယ်နှမျိုးရှိလဲ3မျိုးဘုရားရှင်ကိုယ်တော်မြတ်ကြီးတိုက်ရိုက်နှုတ်တော်ကထုတ်ပေါ်ပြီးပြီးထားတဲ့ဥပမာအနေနဲ့ပြောရင်ဒီကွာတဲ့အလူဆိုတာ3မျိုးရှိတယ်ကိုယ်ထရာရုကုန်တိကြီးမားတဲ့ကိုယ့်ရဲ့အရှင်သခင်တွေဆရာသမားတွေအရှင်သခင်တွေလာရင်ကိုယ်စားနေကြထမင်းနဲ့ပဲကျွေးမှလားကောင်းတာလေးပူချက်ပြီးကျွေးမှလားကောင်းတာလေးပူချက်ပြီးကျွေးမှဘယ်သူကျွေးမှတော့ဆိုရင်အရှင်သခင်ကိုကျွေးမှအဲ့တခါတလေကြတော့ကိုယ်အရှင်သခင်မဟုတ်ဘူးပခုံးဖက်ဒူးဖက်ပေါင်းဖက်တူလူနေတူလူသွားတူလူဆန်းတူလူလာတငယ်ကြီးလာပြီဆိုရင်ကျွေးပြီးတဲ့ထမင်း
မိကြထူးထူးခြားခြားပူပြီးတော့ကောင်းအောင်မကြွေးတော့ဘူးကိုစားနေတာနဲ့ပဲတူတူစားဆိုကြွေးတယ်နောက်တစ်မျိုးကြတော့သမီးကြွေးပြီးဆိုရင်ကိုလက်အောင်ရဲ့သားတွေစားစရာဟိကြွေးတော့မယ်ဆိုရင်ထူးထူးခြားခြားလုပ်လည်းမကြွေးတော့ဘူးတဲ့အကောင်ကိုစားနေကြမျိုးလည်းမဟုတ်တော့ဘူးကိုစားနေကြလည်းနည်းနည်းနှိပ်ပြီးတော့မလုပ်လဲကြွေးတယ်အိမ်မှာဧည့်သည်လာလို့ရှိရင်ကြွေးတာ၃မျိုးပူတာ၃မျိုးလိုပဲကိုအရှင်သခင်လာတော့တစ်မျိုးကိုတငယ်ချင်းလာတော့တစ်မျိုးကိုအောင်းလက်ငယ်သားတွေကြွေးတော့တစ်မျိုးဆံကတော့အောက်လက်ငယ်သားကိုကျုံလို့ခေါ်တာပေါ့သခင်ကိုကြွေးတဲ့အခါရောတငယ်ချင်းကြွေးတဲ့အခါရောကျုံကိုကြွေးတဲ့အခါရောတူမလားမတူဘူးနော်ကြွေးရတာချင်းတူတူပြရတာချင်းတူတူလူရတာချင်းတူတူစိတ်ထားတွေကွာသွားတယ်ဘာဖြစ်လို့လဲဆိုတော့လာတဲ့ဧည့်သည်ဟာဧည့်သည်ပါပဲဒါပေမဲ့ကိုယ်အရှင်သခင်ဆိုရင်သခင်လူတဲ့ကိုယ်တငယ်ချင်းဆိုရင်တငယ်ချင်းလူတဲ့ကိုယ့်ရဲ့ကျုံဆိုရင်ကျုံလူတဲ့ဘုရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကြည့်ဖယားအမှုရှိတဲ့တန်ဃာတော်အရှင်မြတ်တွေကိုဆုံးခဲဝဲဘောပင်ချိုချင်းရတာအပြာကလေးဆက်ကလူတန်းတယ်ဘုရားမကအလူကံပုဂ္ဂိုလ်ဘက်ကဆိုတော့ခဏခဏကြုံရတယ်ဝိုးချက်တာချက်ကောင်းရင်ပြီးရောချက်တာချက်ကောင်းရင်ပြီးရောအိုးသင်္ကန်းဘာဖြစ်ဖြစ်ကောင်းရင်ပြီးရောဆေးဘာဖြစ်ဖြစ်ကောင်းရင်ပြီးရောဟိုးကြောင်းကောင်းရင်ပြီးရောလို့လူကလေးကတန်ဃာတော်အရှင်မြတ်တွေကိုကိုယ်နဲ့ဓာန်တူထားလူတာလားကိုယ်ထက်နှိမ့်နေထားလူတာလားကိုယ်ထက်မြင့်မြတ်တဲ့ထားလူတာလားအဲ့ဒါပဲစိတ်ဓာတ်ကြုံရပါတယ်တခါတလေကြတော့ရှိတာလေးနဲ့ပြီးပြီးတော့လူတဲ့လူလဲအလူတော့ဖြစ်ပါတယ်တချို့ကြတော့ရှိတာတဲ့ကိုကောင်းကောင်းမွန်မွန်ကိုစားနေကြကိုဝတ်နေကြတဲ့ကိုကောင်းကောင်းမွန်မွန်လူတာလေရှိပါတယ်တချို့ကြတော့ကိုစားတဲ့ကောင်းတဲ့ထဲကကိုပဲကောင်းတာလေးခြံပြီးဗာလေးလူတာလေမကောင်းတာလေးကိုလူတာလည်းရှိပါတယ်တဲ့အလူဘယ်နှမျိုး၃မျိုးလူကြီးစီလုံးကအရှင်သခင်အနေနဲ့မင်္ဂလာတော်အရှင်မြတ်တွေကိုမြင့်မြတ်တဲ့ပုဂ္ဂိုလ်ကိုယ့်ထက်သားနဲ့မြင့်မြတ်တဲ့ဆိုပြီးတော့ဆွမ်းနဲ့ကောင်းကောင်းသင်္ကန်းနဲ့ကောင်းကောင်းကြောင်းနဲ့ကောင်းကောင်းဆေးနဲ့ကောင်းကောင်းအမွန်အမြတ်တွေလူရင်အဲ့ဒီလူရဲ့တတ္တိစိတ်ထဲမှာတတ္တိဘာပါသွားလဲဆိုတော့အကောင်းကြိုက်တဲ့တတ္တိပါလားဘာကြိုက်တဲ့တတ္တိပါလားကောင်းတဲ့တတ္တိပါပါလူတွေကအကောင်းကြိုက်တဲ့တတိပါသွားရင်အကျိုးဝင်းရင်လည်းပဲဘာကိုပဲခံစားတဲ့တတိပါလေအကောင်းကြိုက်တဲ့တတိပဲပါတယ်လောကကြီးကိုဘုဒ္ဓကခွဲခြားတာလဲလို့ပြောရင်စီးပွားဥစ္စာချမ်းသာလေးအကောင်းကြီးပဲရတဲ့သူတွေလူတုံးကအကောင်းကြိုက်ပြီးတော့လူတဲ့တတိသုံးနေကြတော့ပဲအသုံးဆောင်ရတဲ့ပုဂ္ဂိုလ်ဒီလူတုံးကဒန်းတူလူတဲ့တတိအကျိုးပေးကြတော့နေနေကြကိုသုံးနေကြတဲ့နေတာဒီကြည့်တဲ့အကျိုးပေးတယ်ဆိုရင်ကိုလူတုံးကကိုရှိတာတဲ့နေကြတာကိုလူချင်းနဲ့တတ္တိတဲ့အဲ့ဒီတတ္တိနဲ့ပဲဘာခွဲသွားလဲဆိုတော့အကောင်းကြိုက်တဲ့တတ္တိနဲ့မကောင်းကြိုက်တဲ့တတ္တိကိုခွဲသွားတယ်။မြေကြီးမှာလူတိုင်းပြောမှာပေါ့ဟိုတို့ကတော့အကောင်းကြိုက်တာတို့ကတော့အကောင်းကြိုက်တာပဲဆိုပြီးတော့ဘလောက်ပဲအကောင်းကြိုက်လို့လောဘနဲ့ကြိုက်အကောင်းကြီးတွေကျူးရင်အဲ့ဒီလိုစောစောသိတယ်။ဘုရားတို့တကကြီးတယောက်ရှိအသက်အရွယ်က60ကျော်80ဖြစ်လာတော့သူတို့အိမ်လေးကိုဖျက်ပြင်းပြီးတော့တန်တယောက်ကအားလုံးအဆင်ပြေတော့လေတိုက်ဆောက်ပြီးအဖေလုပ်တဲ့လူကအတိတ်ကကံမပါဘူးလို့ပြောရမှာပေါ့တိုက်ဆောက်ပြီးအဖေလေးတိုက်တွေပါတွေတိုက်တက်တွေပါတွေလုပ်ပြီးအိမ်မော်လဲတင်ရောအဖေလည်းပြင်ရောမရဘူးနော်ကံဆိုတာကတအားအံ့ဩစရာကောင်းတယ်တချို့ကုသိုလ်ကံမပါရင်ကောင်းတာခံစားဆံစားဖို့အကျိုးပေးခွင့်မရှိဘူးတဲ့အဲ့ဒီမရှိတဲ့အခါကျမှအကျိုးကိုအတိသုံးဆောင်မှဆိုရင်အဲ့ဒါဒုက္ခရောက်ခဏပြောချင်တာကအကောင်းကြိုက်တဲ့တတ္တိလေးမွေးရမယ်။ဘာတတ္တိမွေးရမှာလဲ။အကောင်းကြိုက်တဲ့တတ္တိမွေးလို့ရှိရင်ချမ်းသာခံစားရင်လည်းအကောင်းခံစားရတယ်။ဘဝနေရင်လည်းအကောင်းနေရတယ်။နောက်ဆုံးကုန်ပြောမယ်လူချမ်းသာနတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာထိရောက်တယ်။လူတော်ကအကောင်းဆုံးပဲဖြစ်စေခြင်းနဲ့ဆိုရင်မိမိတို့အကျိုးခံစားရရင်အကောင်းဆုံးပဲဖြစ်တော့တာ။ဒါနဲ့အကောင်းဆုံးဆိုတာဘာလဲ။ယာဝကိတုယာဝဇရတာတုကိတုတာတုပဋိဋ္ဌိတာ
Kaidunaranang ratanang kaidu sorry hidu halang. Bani bono ni wantonin dapat domudomnya suabia. Yawa zawa atet sesung kaidu badu behaga akong balik ya. Udi teng ongkong na bedi hari di uzin ubioji nagara amne atet sini demi akong nadi bedi hari. Zabi ka mula de zaraga uni de maranaga pisong dwari. Yawa zara di de siti mayau di bene uni di taong zara ada sini demi beha akong zong ne. Bila de, pada ya de ni. Bila dia ka akong zong ne. Bila dia so uzino kana bioke bade bila so da namyoshi bade. Melalui bina ya, melalui bina. Lori bini dah kan melalui magu bina, syausinya magu bina lo tinggi dah. Biasa kalau ni di mana muda kan, zarida bina, warida bina, melalui bina lesi deh, melalui bina lesi. Bukan muda buto osam kobu dia yang melonji bukan di akhir hari kan hari deh, melalui bina. Melalui bina sekarang. Yahan tanga wadiyan side saya dagadi wadiyan side koyin wadiyan side miba wadiyan side dadami wadiyan side eri wadiyan ri mannya bale pila laudina ko lau ya me malaudina so ye malauko malau ya me pila ko edalo le tabo pauk sei chin ba le pila ka shaung yin biyo so yo ne maya wu de laudina lau ya de malaudina Melautin ada laudi kalau hodi dia nak berita bang tu orang ni biasa yang tu orang. Napa dia Saudi Saudi sebab dia Saudi dan Saudi akhir dah ni berbeda. Kali biasa naga lautin ni bila ni. Lautin ni laut ni dia pokok di atas sini tu ni akau ni. Kaidu yawa zaran tandu. Yawa zara atas sini demikian karena balong tadu kau ni dia di keintu behavale. Ini tu dia kau cek deh suyi atas sini demikian bali tu juga malah suyi dina. Siapa dina lebe siapa me Saudi cina dina lebe cina me kini dia thabiyo dina ga piu cina me dina ye jiwa. Bukan biasa tanah ye asal mau dina go bercuba. Oh, bama melong siang ni, bama melong bina long ni tina. Tapi sebab bina yubi ada tu dia boleh. Sebab bina yubi ada meyawu. Ada meyawu so ni bahbina mana tadi mesti boleh. Sebab bina yubi si yubi nani balu amne, yubi amne siang den nani, siangnya amne. Bukan biasa ya nanda naga, kodi posan lu meyawu. Betul ubah di bari tua, sangkai di bari, soya tua, hingong di bari, cek tua. Selena ile atu bezal lesi di kuat di sana. Bila dia balu do surat piali kengkong di cabi balu. Lei ni sekarang dia ni dua yo, ni tu naik kuat lina ija roh ubah sang piah ni tu. Baku do mana yau, ya roh jame kudu ko. Ada ko sana makaran negah ubah do korang. Eri kudu mana tu bebawan yang mana tu negara bawan yang mana. Kedua sahabi ni lagu negara le sahabi balut le. Baru tu bulu lah mesti. Jadi bukan yang sudah dana. Hari ni mana yang membiarkan siapa tu. Bina di masanya ulah tu sang le. Belum sang ni dah le soi. Siang le bina le sang ni jadi. Pujian yang bina tu masanya. Bina tu ada iman syawal mari syawal kong mari bina. Dan ini Afrika dawang macam Amerika dawang macam Taiwan dawang macam Temi dawang macam ini. Edi bina melonjong, edi bina mabizong, edi impian sirah. Madu depu. Bina sudah namyoshi gane syawal magu balu le syawal, cinya magu cini. Kaidunya wa zara dadu bilang yawa zara dadu. Nani bono ni wantomi dapat domu domnya suampinya. Ada tersung kala bandung ada sini domnya behaga akong zong bane pinya. Tapi do akong ube cim cai dare pinya akong zong me pici made pinya sunyi
သက်လုံးမသိမချင်းဘာနဲ့နေမဲ့သီလရှောင်နေတဲ့သီလတွေမဟုတ်ဘူးနော်အခုတရားနာနေတဲ့သူတော်ကောင်းတွေသီလဆိုဘယ်လိုပဲသိထားတယ်ရှောင်သူများအတ္တမတတ်ရင်သီလသူများဥစ္စာမခိုးရင်သီလအဲ့တော့လူတွေကဘာဖြစ်လာတော့အိုးငါစိတ်ကောင်းမှုရင်ဘာဖြစ်เสียလို့လဲငါစိတ်ကောင်းမှုရင်ပြီးတာပဲငါစိတ်ကောင်းမှုရင်ပြီးတာပဲသူများအတ္တလည်းမတတ်ဘူးသူများဥစ္စာလည်းမခိုးဘူးအဲ့ဒီလောက်ကလေးနဲ့သီလမပြည့်စုံဘူးတဏှလုံးကောင်းဖို့ကအကောင်းဆုံးဖြစ်ချင်တယ်ဆိုရင်မလို့လှုပ်တဲ့နာကိုလှုပ်ရမယ်ပြောတဲ့နာကိုပြောရမယ်စဉ်းစားတဲ့နာကိုစဉ်းစားရမယ်တွေ့ကြည့်လောကမှာအထက်တန်းကြကြမျက်နှာပန်းလှမ်းမှန်းနဲ့အကောင်းဆုံးကြိုက်ပြီးအကောင်းဆုံးအဆင့်တန်းမှာဖြစ်နေတဲ့သူတွေဟာလေအိတ်နေတဲ့လူတယောက်မှမရှိဘူးအိတ်နေတဲ့လူတယောက်မှမရှိဘူးရှောင်နေတာလဲရှောင်နေလှုပ်နေတာလဲလှုပ်တယ်တဲ့အဲ့ဒါဘုရားမြတ်စွာရဲ့အဆုံးအမသာသနာပဲသီလသာသနာမိမိတို့အသက်ရှင်နေတဲ့၍ဘာလေးနဲ့ပြည့်စုံရမှာလဲဆိုသီလသီလကနှစ်မျိုးရှောင်ရမယ့်သီလရဲ့ပြုကျင့်ရမယ့်သီလကိုလိုရမယ့်သီလကိုသိတယ်နော်အခုတရားနာနေတဲ့ပြိဿအပေါင်းသူတော်ကောင်းတွေဟာတကယ်ကိုသူတော်ကောင်းစိတ်ရင်းဝင်နေတဲ့သူတွေဆိုတော့ကိုလိုရမယ့်အလုပ်ကိုဘာဖြစ်လဲသိတယ်ကိုလိုရမယ့်အလုပ်ကိုလုပ်နေတာလေသီလဘုရားတို့ဝေယဝဆလုပ်တာလည်းပဲသီလပါပဲဝေယဝဆလုပ်တာလည်းပဲသီလပါပဲမိမိတို့ကာယကံနဲ့ပြုနေတဲ့ဝစီကံနဲ့ပြောနေတဲ့မနောကံနဲ့စိတ်ကူးနေတဲ့ပြုတဲ့ပြောတဲ့ကြံတဲ့နေတာတွေကိုဆောင်ရွက်နေတဲ့သူတွေဟာသီလဖြစ်နေတယ်လို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေမှာမသိမချင်းပါဖြစ်တယ်ကောင်းတာကိုယ်ကမသိမချင်းကောင်းနေတယ်ဆိုရင်သီလနဲ့နေတဲ့ဘာသီလလဲရှောင်ရမယ့်သီလရောပြုကျင့်ရမယ့်သီလရောနှစ်မျိုးဗန္ဒီဘုံတော်နေဝန်ထုံးလင်းတောက်ပတ်တော်မူတော်မြတ်စွာဘုရားညာဝါဒရမသိမချင်းသာဓုကောင်းတဲ့အကောင်းဆုံးဆိုတာဒီကိဉ္တုပါပါလေဗျာသီလကိဉ္တုယာဝပဋိဋ္ဌိတာဗန္ဒီဘုံတော်နေဝန်ထုံးလင်းတောက်ပတ်တော်မူတော်မြတ်စွာဘုရားပဋိဋ္ဌိတံမိမိစိတ်မိမိကိုယ်မှာတည်နေတဲ့တရားဒီသာဓုအကောင်းဆုံးဆိုတာကိဉ္တုပဲဟာပါလေဗျာပထမမိကုံကအသက်ရှင်နေတဲ့၍ပဲဟာအကောင်းဆုံးပဲသီလဒုတိယမိကုံအနေနဲ့နတ်သားကမိတယ်အရှင်ဘုရားတဲ့တပည့်တော်ကိုယ်နဲ့စိတ်မှာဘယ်ဟာလေးတည်နေရမလဲတဲ့မိမိကိုယ်နဲ့စိတ်မှာဘယ်ဟာလေးအမြဲတည်နေရမလဲဗျာတဲ့တတ္ထာသာဓုပဋိဋ္ဌိတာဘောဓိဝဩတိလိုရမြည်ရင်းနဲ့မေးလျှောက်လာတဲ့ဩနတ်သားပဋိဋ္ဌိတာမိမိကိုမိမိစိတ်မှာအမြဲတည်နေရမယ့်တရားကသာဓုအကောင်းဆုံးဆိုတာဒီတတ္တာတရားတရားအကောင်းဆုံးသောတော်ကပြောခဲ့တဲ့သီလကိုရှောင်တာနဲ့မထင်နဲ့ဆောင်းတာလည်းသီလအခုလည်းပြောကြည့်နဲ့တရားဆိုတာယုံကြည်တာတရားတဲ့ဘုရားကိုယုံကြည်တာတရားကိုယုံကြည်တာတရားသံဃာကိုယုံကြည်တာတရားကံကံရဲ့အကျိုးကိုယုံကြည်တာတရားခဏတရားနာပရိသတ်အပေါင်းသူတော်ကောင်းတွေအနေနဲ့နားလည်အောင်ပြောရင်တရားတဲ့မိမိစိတ်မှာအမြဲတမ်းတည်နေတဲ့အကောင်းဆုံးတရားနဲ့သဘောတရားဟာဘာလဲလို့မင်းတရားအဲ့ဒီတရားကိုမြန်မာလိုနားလည်အောင်ပြောရင်ကိုယုံတာကိုဘာဖြစ်လဲအကောင်းဆုံးကြိုက်တဲ့သူကကိုယုံလားမယုံဘူးလားယုံနေအထက်တန်းကြမျက်နှာပန်းလှမ်းအကောင်းဆုံးဖြစ်နေတဲ့သူတွေဟာငါလို့ရင်ရကိုရတယ်ငါပြောရင်ပြီးကိုပြီးတယ်ငါစိတ်ကူးတိုင်းအောင်မြင်ကိုအောင်မြင်နေဆိုတဲ့အတွေ့တန်တမန်မိမိစိတ်တန်မှာရှိတယ်ပါတယ်တရားတရားကိုပြန်မေးကြည့်ပါမိမိတို့အကောင်းဆုံးပဲဖြစ်ခြင်းနဲ့အကောင်းဆုံးပဲကြိုက်တယ်အကောင်းဆုံးပဲနေခြင်းနဲ့အထက်တန်းကြမျက်နှာပန်းလှမ်းနေခြင်းနဲ့ဆိုရင်မိမိကိုယ်ရောစိတ်ရောဘာလေးတည်နေရမှာလဲတရားတည်ရမယ်ဘာလေးတည်ရမှာလဲအရှင်ဘုရားတရားဆိုတာစိတ်မှာပဲတည်တာပဲအရှင်ဘုရားဘာလို့ကိုယ်မှာတည်တယ်လို့ပြောတာလဲဆိုရင်တတ္တာစရိုက်ရှိတဲ့လူဖြစ်ဖို့အရေးကြီးတယ်တတ္တာစရိုက်ရှိတယ်ဗုဒ္ဓစရိုက်ရှိတယ်ဝိတ္တစရိုက်ရှိတယ်သူတော်ကောင်းစရိုက်၃ပါးရှိပါတယ်အဲ့ဒီစရိုက်တွေကတရားစရိုက်မိမိတို့တဏ္ဍာမှာတည်ဖို့တရားစရိုက်ရှိတဲ့ပုဂ္ဂိုလ်များကြတော့ဘလို့နေတယ်လဲမေးရင်တတ္တယတိတတ္တနေတာဒီတရားရှိတဲ့သူပဲစိတ်ထဲမှာတရားရှိတဲ့ကိုယ်အမှုရာလည်းပဲဘာစရိုက်ရှိရမလဲတရားစရိုက်ရှိရမယ်တဲ့အဲ့ဒီတရားစရိုက်မရှိဘဲနဲ့
တွက်ကြည့်ဖို့အထက်တန်းကြကြမျက်နှာပန်းလှလှဖြစ်နေပြီဆိုရင်ဟိုဝတ်လာတဲ့တိုက်ဖို့အင်ကြီးကတတ်ထတာကြည်သီးကအပေါ်တလုံးအောင်တလုံးမှားတတ်တာဘလို့လုံးမလုံးကကိုတော့တတ်တရမနေဘူးအာဘုကေယစုပ်ဖွားနဲ့အင်ကြီးကပစ္စလက်ခနဲ့အဘောင်းကြီးကဘလို့ဟာကိုအင်ကြီးကဘလို့နဲ့ဆိုတွက်ကြည့်ဖယားယုံကြည်တာနဲ့တရားတရားယုံကြည်တာနဲ့တရားတန်ခါယုံကြည်တာနဲ့တရားပဲကိုယုံကြည်တာနဲ့တရားပဲခန္ဓာကိုယ်တတ်တရနေတာထိုင်တာလေတရားပဲစာမကဒီလိုပဲဆိုထားတာပဲဂိတုယံဝပဋိဋ္ဌိတံဂိတုတာလူပဋိဋ္ဌိတာကိုယ်နဲ့စိတ်မှာအမြဲတည်နေတဲ့ထဲကအကောင်းဆုံးတည်ရမယ့်တရားဒီဗာတရားပါလဲခင်ဗျာတရားစိတ်ထဲမှာတရားတည်မိမိကိုယ်ကလည်းတရားစရိုက်ရှိတဲ့အမှုရာနဲ့နေတရားစရိုက်အမှုရာရှိတဲ့ပုဂ္ဂိုလ်များကြည့်ဘုရားတတ်တော်ကြီးကြိုက်ရင်ကိုပဲအမလီဒီဖန်ခွက်ကိုဘာလို့လဲပြောင်းရောင်ဆေးတာဖန်ခွက်နဲ့ကြိုက်ရင်ဖန်ခွက်ကိုပြောင်းအောင်ဆေးတယ်ငွေခွက်နဲ့ကြိုက်ရင်ငွေခွက်ကိုပြောင်းအောင်ဆေးတယ်ရှုခွက်နဲ့ကြိုက်ရင်ရှုခွက်ကိုပြောင်းအောင်ဆေးတယ်ပြောင်းအောင်ဆေးပြီးတော့ပြောင်းအောင်ဆေးတဲ့ဆက်ပြအနက်မှာပြောင်းအောင်ပြန်ဆေးသေးတာပြောင်းအောင်ပြန်ဆေးပြီးတော့ရေတန်းတန်းလေးထည့်ပြီးတော့တောက်တော်ကြီးတစ်ခါကပ်ဖို့ကိုပဲသူ့တရားအရှိန်အဟုန်နဲ့ကံရကံလေးကြည်နှံပြုနေလိုက်တာအကြကြီးတကယ်တရားရှိတဲ့လူများကိုပြုနေတဲ့ကုသိုလ်မျိုးကိုဘေးလူကြည့်ရင်ဘေးလူမုန်းနေအမလေးရေလေးလောင်းထည့်တင်လိုက်ပြီးတာပဲရေလေးလောင်းထည့်တင်လိုက်ပြီးတာပဲဆိုတာတရားနေတဲ့သူကတရားရှိတဲ့သူလုပ်နေတဲ့အလုပ်ကိုပါဖြစ်လေမုန်းနေမင်းတို့တေချာကြည့်သင်္ကန်းလေးလူမယ်ဆိုရင်လည်းသင်္ကန်းလေးကိုတေချာရွေးလို့ချွဲလို့တောက်တော်ရင်လေးကတ်မယ်ဆိုရင်တေချာတောက်တော်ရင်လေးကိုတေချာစင်ကြဲခွက်ဒီပါဒီဆေးပြီးတော့ကတ်လို့ဆိုတော့မိမိတို့ကြောင်းလူမယ်ဆိုလဲဘာပြောနေတာဉာဏ်နဲ့အဓိကမဟုတ်ဘူးဟိတတရဖြစ်ဖို့ဆိုတဲ့ပုဂ္ဂိုလ်ဒီအဲ့ဒီပုဂ္ဂိုလ်ရဲ့ဇရိုက်ကဘာဇရိုက်လဲတရားဇရိုက်တယ်အဲ့လိုဆိုပြန်ကြည့်ပေါ့ကိုယ်စိတ်မှာအမြဲဆုံးတရားရှိရင်အကောင်းဆုံးဆိုတော့ရှိလားမရှိလားပြန်ကြည့်ပေါ့တောက်တော့ရေဖန်ခွက်ဘယ်နှခါဆေးတစ်ခါဆေးတာလားနှစ်ခါဆေးတာလားမဆေးဘဲနဲ့ရေလောင်းထည့်တင်တာလားပြန်ကြည့်ပေါ့တချို့ပကံကိုမဆေးဘူးအရင်ဟောက်မှဆိုတဲ့ဘက်ဆိုပတ်လိုက်တယ်နောက်ရေအိုးလေးကရေပြန်ထက်ဘောက်ဆိုတင်လိုက်တယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေတရားမရှိဘူးတဲ့တရားရှိတဲ့အတွက်ကြောင့်မို့တောက်တော်ကြီးတင်တဲ့ပုဂ္ဂိုလ်ဟာဒီဖန်ခွက်လေးအကြီးတွေကိုပြောင်းအောင်ဆေးတဲ့အတွက်သူ့စိတ်မှာလည်းကိလေသာတွေပါဖြစ်တယ်ပြောင်းနေတာပဲအချိန်နဲ့နောက်ဆုံးပြောင်းအောင်ဆင်းရင်နဲ့ဆက်ပြနဲ့ဆေးလို့ရှိရင်ပထမကြီးညိုတွေကုံသွားတယ်နောက်ထပ်ဆက်ပြကြနဲ့ဆက်ပြအနက်လေးရှိရင်ဘာဖြစ်လဲမခံနိုင်ဘူးပြောင်းအောင်ကိုရည်ရည်နဲ့တစ်ထပ်ပြီးပြန်ဆေးကြီးလည်းမရှိတော့ဘူးဆက်ပြနန်းလည်းမရှိတော့ဘူးဆိုမှတောက်တော့ရပါလို့တာလေထဲ့တာအဲ့ဒီလိုတရားရှိတဲ့ပုဂ္ဂိုလ်ဒီရဲ့စိတ်မှာတဲ့မူရဏအညစ်ကြီးဆိုတာလေအဖြစ်မခံဘူးကိလေသာအနတ်ဆိုတာလေအဖြစ်မခံဘူးတဲ့အဲ့ဒီလိုမျိုးတရားရှိပြီးတော့တောက်တော့ရကတ်နေရင်ကိုတရားကျင့်ရင်မရောက်ဘူးလားရောက်လားတရားစရိုက်နဲ့ကျင့်နေတာတရားပဲသင်္ကန်းလူရင်လဲတရားနဲ့လူသမ်းမှာစရိုက်တောက်တော့ရကအလူလူရင်လဲတရားနဲ့လူသမ်းမှာဆောင်းချက်ကပ်ရင်လဲတရားနဲ့လူသမ်းမှာကျောင်းဆောက်လူရင်လဲတရားနဲ့လူသမ်းမှာတရားဆိုတာကတတ်တရရပီတိတတ်ဖြစ်အောင်လုပ်ပြတာဘယ်လိုလဲတရားဘုရားတို့တရားဟောပြီးတယ်ဆိုတာကမသိသေးတာတွေပြီးအောင်ပြီးပြီးသားတွေမမိအောင်ဒီလိုဟောပြရတာပါနာဘူးရင်လည်းထပ်မှန်ပေါ့လေမနာဘူးရင်လည်းအတိတိုးအောင်ပေါ့လေဒါအပြင်ဘာကိုပြောပြတာလဲဆိုတော့အခုလိုတရားဟောပြလိုက်တော့တရားအကြောင်းပြောပြလိုက်တော့ကိုလူဓာတ်တွေကိုပြန်မပေါ်ဘူးလားပေါ်လားအခုလုံးတန်းစီပေါ်လာတယ်ဟောတရားဟောပြတာကိုအကြောင်းပြုပြီးတော့ဓမ္မတဝနာကုသိုလ်တရားနာရတဲ့ကုသိုလ်အကြောင်းပြုပြီးတော့ကိုယ်အလူတွေကိုပြန်ပေါ်တယ်ဘယ်အလူတုံးကငါတို့ကဘလို့ကောင်းတာဘယ်အလူတုံးကငါတို့ဘလို့တတ်တရလောက်တာဘာလေးတော့ငါဘလို့လေးလုပ်ပြလိုက်တာလို့ပြန်ပေါ်လာတာလေစံဃာနုပ္ပတိဖြစ်ပြန်ရောစံဃာနုပ္ပတိဖြစ်ပြန်ရောတရားဟောတယ်တရားနာတယ်ဆိုတာအဲ့ဒီကျေးဇူးများတယ်ဘုရားတို့ဟောနေတဲ့သူကိုယ်တိုင်ကိုပဲလေကိုပြုတဲ့ကုသိုလ်တွေကိုဟောရင်းနဲ့ပြန်ပေါ်လာတယ်ဘုရားတို့ကုသိုလ်တွေပြုတာအများကြီးပေါ်လေအခုပြောရင်းနဲ့ဘာပေါ်လာလဲဆိုတော့ဟိုးကြံနေမှတရားသွားဟောကနေပြီးတော့အာယုသုံးစားပြီးတာနဲ့ပြန်လာဘယ်ရောက်လဲဆိုတော့လမ်းမှာဆုံးဖုံးမယ်ဆိုပြီးထွက်လာတာမင်းနာဆိုတာဘာဆိုလဲအဲ့ဒီနာအချိန်နီးတော့ဘုရားကညွန်ရတာပေါ့လေကပ္ပိယလည်းကိုင်းဆုံးကောင်းကတ်ချင်တယ်ဆိုဘုန်းကြီးဆိုတာကတော့ဘာမှပြောမရဘူးသူကတ်တဲ့စီဖုံးယုံမယ်ဆိုလိုက်တော့ဘယ်ရောက်တော့ဆိုစားတော့ဆိုင်အောက်ကရက်တော့နေကြ
အဲ့တော့ဒီဆိုင်ကောင်းတယ်ဆိုတော့အပေါ်ဓာတ်ဆိုတက်သွားတာပေါ့အပေါ်ဓာတ်တက်တော့အပေါ်ဓာတ်ကဖုံနေတဲ့ဇပွဲကနှစ်ဝိုင်းသားရှိပါတယ်ဦးဇင်းတို့ကဘယ်နေရာရောက်နေရဖယားလိုက်ရှာတယ်ဖယားပဲရှစ်ခိုးတယ်ဖယားမရှိရင်လည်းဖယားရှိလောက်မဲ့အာယုံပြုပြီးတော့ဒီလိုပဲဖယားဒီနေရာမှာသတင်းသုံးနေတယ်ဆိုပြီးနှလုံးသွင်းပြီးတော့ရှစ်ခိုးအဲ့ဒီနေ့ကလည်းအဲ့ဒီစားတော့ဆိုင်ကြီးပေါ်ရောက်တော့အပေါ်မှာဖုံတွေကလည်းထူကြည့်လိုက်တော့ဖယားစင်ကဖယားရှိလို့လှမ်းလက်အုပ်ချီအိုးစိတ်ထဲမှာကြည့်ရတာလေဖယားကဖယားနဲ့မတူဘူးရှွန့်နေဘွက်တွေတင်းနေတယ်လို့ဖုံတွေကအားထူတာအဲ့ဒါနဲ့ကပ္ပိယတော့တောင်းတယ်အဘောကစက္ကူတွေနဲ့နောက်ဒီတာဝါတွေပေါ့လေမျက်နှာတုတ်တဲ့ဥစဉ်တို့တာဝါတွေနဲ့အကုန်လုံးဖယားကိုပွတ်ကြောက်ဆင်းတုလေးကြီးကြီးနေတာလေဆိုတော့ကကြည်ရတာကညစ်ပလစ်ပြီးပွားနေတာပဲဖယားနဲ့မတူအဲ့ဒါနဲ့အကုန်လုံးယူခဲ့ဟာတက်တဲ့အကုန်ပွတ်ချယူခဲ့ဟာတက်တဲ့အကုန်ပွတ်ချတော့ဖယားကဖြူဝင်းပြီးတော့ကြည်ရတာကိုအရသာရှိသွားတယ်တရားကြိုက်ရှိတဲ့ပုဂ္ဂိုလ်များကြတော့တတ်တရဲ့ကြီးကြီးလင်းလင်းကိုမြင်လဲမြင်ခြင်းနဲ့တွေ့လဲတွေ့ခြင်းနဲ့ကြားလဲကြားခြင်းနဲ့သုံးဆောင်ခြင်းနေတဲ့တရားရှိလိုက်စမ်းမှာကိုယ်မှလည်းရှိရမယ်စိတ်မှလည်းရှိရမယ်ကိုယ်အမှုရတရားတရားရှိတဲ့သူကြတော့ဖြည်းတဲ့နေတဲ့ညင်းတာတွေတဲ့တရားတရားရှိတဲ့တရားကြိုက်ရှိတဲ့သူရဲ့ကိုယ်အမှုရကဘာဖြစ်လဲညင်းတာတွေတဲ့မြင်ရတဲ့အဆင့်အာယုန်တွေကိုလည်းကြီးကြီးလင်းလင်းတွေ့လို့တဲ့ဆန္ဒရှိတယ်တဲ့ကိုလူခဲ့တဲ့အလူတွေကိုပြန်ကြည့်ပါအရင်တုန်းကတရားအားနေပြီးလူခဲ့ရင်ရှေ့လျှောက်အဲ့လိုမလူနဲ့တော့အရင်တုန်းကတရားအားရှိပြီးလူခဲ့တယ်ဆိုရင်ရှေ့လျှောက်တရားနဲ့သာလူတဲ့ဂိန္တုယဝဇရာတာဓုဂိန္တုတာဓုပဋိဋ္ဌိတာဗန္နေဘုံတော်နေဝန်ထုံးလင်းတောက်ပတော်မူတော်မြတ်စွာဘုရားမသိမချင်းကောင်းတယ်ဆိုတဲ့အကောင်းဆုံးတရားဒီဘယ်တရားပါလဲဘုရားသီလဗန္နေဘုံတော်နေဝန်ထုံးလင်းတောက်ပတော်မူတော်မြတ်စွာဘုရားတပည့်တော်တို့ရဲ့ကိုယ်ရောစိတ်ရောမှာအမြဲတည်နေရမယ့်တရားကဘယ်တရားပါလဲဘုရားတရားတတ္တံဥပါနိတ္တယဒါနံဒေတိတရားရှိမှအလူပရိသတ်အပေါင်းသူတော်ကောင်းတို့မိမိတို့ကတကယ်တမ်းအကောင်းဆုံးကိုကြိုက်ချင်တယ်အကောင်းဆုံးပဲဖြစ်ချင်တယ်ဆိုရင်မိမိစိတ်မှာအမြဲပါရှိရမှာလေတရားတရားရှိရမှာတရားတရားရှိတဲ့ပုဂ္ဂိုလ်များကြတော့မျက်လုံးလေးဖွင့်လိုက်လေတရားတရားနဲ့ကြည်တာပဲနားလေးဆွင့်လိုက်လေပဲတရားတရားနဲ့ကြည်တာပဲတရားဆိုတာလူတာတစ်ခုတည်းကိုမမြင်နဲ့တော့တရားကြောင့်လည်းအလူဖြစ်တယ်တရားကြောင့်လည်းတီကဆောင်းဖြစ်တယ်တရားကြောင့်လည်းဥပုသ်ဆောင်းဖြစ်တယ်တရားကြောင့်လည်းဇံဖြစ်တယ်တရားကြောင့်လည်းဝိပဿနာဉာဏ်ဖြစ်တဲ့တရားကြောင့်လည်းမဉဏ်ဖူဉဏ်ကြီးဖြစ်တဲ့နိဗ္ဗာန်ရောက်တယ်ဆိုတော့မိမိတို့တန်တန်မိမိတို့စိတ်မှာတရားတရားများရှိရင်မြင်လိုက်လေလူစရာရှိလူချင်းမှုဒီကစောက်စရာရှိရင်စောင့်ဥပုသ်ဆောက်စရာရှိရင်စောင့်နေတဲ့ဝိပဿနာဇံဖြစ်စရာရှိရင်ဇံဖြစ်အောင်ကြိုးစားတယ်ဝိပဿနာပွားစရာရှိရင်ဝိပဿနာဖြစ်အောင်ကြိုးစားတယ်ဒါနဲ့မိမိစိတ်မှာအမြဲရှိနေရမှာကဘာတရားလဲတရားတရားပြန်ကြည့်ပါအဲ့ဒီတရားတရားကိုရှိသလားလို့ရှိလို့ပဲဒီလူဝဲဒီကျင့်ပနေတယ်ဆိုရင်အဲ့ဒါကိုဝမ်းမြောက်ဝမ်းသာဖြစ်အဲ့ဒါကိုအနုမောဒနာလို့ခေါ်တယ်အရင်တရားရှိတော့ကပြုခဲ့တော့ကလည်းဝမ်းသာတယ်လူပဲတော့ကလည်းဝမ်းသာတယ်အခုဒီတရားတွေပြန်ပေါ်တော့လေဝမ်းသာတယ်ထက်ခါဝမ်းမြောက်ဝမ်းသာဖြစ်တာကိုအနုမောဒနာတရားလို့ခေါ်ပါတယ်မိမိတို့တန်တန်မှာအကောင်းဆုံးပဲဖြစ်ခြင်းနဲ့အကောင်းဆုံးပဲနေခြင်းနဲ့အကောင်းဆုံးပဲတွေ့ခြင်းနဲ့အကောင်းဆုံးနိဗ္ဗာန်ကိုရောက်ခြင်းနဲ့ဆိုရင်မိမိစိတ်ထဲမှာအရှိတကဓာတ်ပြီးရှိတဲ့ဓာတ်တွေထဲမှာအကောင်းဆုံးကပါလေတရားတဲ့အဲ့ဒီအကောင်းဆုံးတရားကိုဒါမိမိတို့စိတ်ထဲမှာမွေးထားလိုက်ပါမယ်ဂိန္တုယဝါဇရတံဓုဂိန္တုတံဓုပဋိဋ္ဌိတံသီလံယဝါဇရတံဓုနတ္ထတာဓုပဋိဋ္ဌိတံတတလုံးအကောင်းဆုံးကသီလမိမိစိတ်မှာအမြဲတည်နေရမှာကတရားဂိန္တုရတနနံဂိန္တုနရဏံရတနံဂိန္တုသောရိဟိဒုဟရဗန္နေဘုံတော်နေဝန်ထုံးလင်းတောက်ပံတော်မူတော်မြတ်စွာဘုရား
Narana Bonza the wrong, a gong winning, Shinpini, Ipine, a dinner, Pini Jade, Putus in that the one, Bonza the Bondado be. Bonza the Bondado at the Redana. Aloshi and Bida Swade, Redana, do the body of the game to Behavanepia. Logama Ludain, a bones on Yeranasura, she did. Do she need a Kanago was indeed a dance and Sinoya that do she need never a Kerigo, she Shino Yade. Rather is a lady, rather than let them go kissy Dando, Yadana. Rami Yedi rang. Dokam Idina Dara Diti, then. Dokha Daman Dukan Yadi no. Yadana Soda Dide. Let them move up Pissy Dalule, Yerana, a poor tight Damule, Yerana, a Keri Shidoshin, Jolan Nangule, Yeranari. Yerana Shidoshin, Janet Keri, Jolan and the double weaving. Loga Jidema, Yerana Dema, a Congo Yerana, Bejarana Relu me. Binya Naran and Redana. Odilu Yine Mishanade Unada, Loga Ma Shishi the Luna Yaman Tadawa, Boza Dabon Tadawa Badoye. A cousin adon as home Piesiga Vale Pina. Adashi the Yanganaga, Bila. Kura Satema and Yeti Yamara, Dada. A cousin adon Songa, Pina. A cousin adon songs and Lunale on Yeranago, adon song of Yorava. The Veranga Yerana Soda, the Akarigo, Gile on Lobidale, Yerana. Gumada Station Yerana, Shini, Balang Yiji, a Kakaki Batile, Gile. Below see why you Lumi a Kakaki, Gile, the Edago Yerana local. Leaving a Kakashi, the Mia, Gile on Lobina Valley, Yerana. At the danger that Yenavan Lana, Mina Lebedule, Yerana, Eddie Yerana, a sit a gonzola, Pinyala. Diana Breda about Duro, Pina machine, Aldanja Bade, Pina machine, Yenang Nevada, Mimiro Manda, Mimiro Sema, Bashi Amele, Pina. So the Gabio, the Haleshi Ame, Pina Leshi Ame. Amie, and yet those how near Magavale, Dada. Mimi Sema, and yet Pina Maga, Dada, Agu Ada Pua Maga, Pina. How did the Rane Pina go Nale on Biojimane? Barane Pinyago Nale on Yogi Made, Darabia, she did Bogoye, Amuya Zarega, PB Sezi, Ninian Baba. Binya Zarai, she did Bogoye, Zaraga Vale, Dr. Lele, Cheche Chaja, and Eddie Naku, Quabiogine. Darazarai, she did Gavale, PB Sezi, Ninian Dana. Binya Zarai, she did Lujara Vale, Dr. Lele, Cheche Chaja. Native Omen, the Luriga, Podala Chechajala, PVC Union Dana. PVC Union Dana. The tutor of PVC Luraima, Yabangun Shiva, the Luraima, Pine Sanguine Shiva, the Badale, Pine Loya, the Pinyale, Pine Loya, the Chuga, but had the Kureshi, the Pinyamaba. So those are the other Piata, the Lane Lagani, Amali, Tamu on Pure Water. Hello, Lumuri the City. But I had the Kudenelema Bibu Baliba Bayamane, Pina Liba Bayama, PB Sizi, Ninian Taba, me, a Joshi in the Baluamale, but the Lele Cheche Chada Shiade. Diana Breda about Durogongo, the Rasoda, Mimi Sema, Mivade, Pina Soda, Mimi Sema, Mivade, Peter Pina, Nabas, so near Sidaha, Toilet Day in the Balone, Toilet. PB Nidine. PV needed, Cosima PNG, but I had the Kurene, Tutte Dodo, Amam Kanan. The Hanapsi, the Ram Yambaya, the Bilapsi, the Ram Yambaya, the Ubo Song, the Ram Yambaya, the Zame Poya on Tuesday, and the Ram Yambaya, the Ramin, the new Valomale, Toya. I go to Tishi, the two at the Razrai, the she, the Tommy, Chia in Nagaron Canny. Razai the Kurene Miabu, PV Mini, Minion Dara Shibu, Naga Baya Umane, Dr. Lele Cheche Chaya Shidi. Alon Jabude, a Daimbo, Binya Shi, a Dui Pigi Dante,
mani de pinyashi is Zaraga, Sugan Zakani. Pinyashi is a Raga. The real Luganda Kugo, Ocholo, Nale, Piantino, Pinyashi, the Bogo, Miajaroni, Sugan Zakana, Piolishi, the Sugan Zaganatan, Lovely Shide, Editado, Bia, Dota, Gide, Timber, Mohu. Bahazarani, Loanda, Nesoi, Pinyazarai. Kudanango, Gubianjiba, Kudanango, Gubianjiba. But I have the right she la, Pinya Zraishia, but I was like a PVCZ Minion Dada. Pinya Zraga, but the Lele, Cheche Chan. The my yogi, the senior of beauty, who yogi Atodanga, PVCZ Minion Dada, but the Lele, Cheche Chayala. PVCZ Minion Dada, but the Lele, Cheche Chayala. PVCZ Ninian Dada so Dada, but the Cheche Chaja so in Bali, Pinya, the road of Tenai that the PV Chajali. Hold up. PVCZ the Dada, but the Cheche Chajala. PV Chajala look like Bah. Bunya P can do the P near a P to the Cha Cha. Yogi the Gia, even Machito, who the Lua de Yahodo. Nanda Zidinaba, Piachin Godomiaji, Mino Murendia, then you need to look and us how they never lose a PV Chaja Lulu Yamala. May I have PVCZ the Bada, the Begavale, Papa Lele, Cheche Chaja, a Luciani. Long as a peeling a Gaunam Ho Valley, put down a Gaunam Ho, Diniama, the Rane, a Donkiwamas of Boliniamane, the Rane Niame, Diniama Pinyane, a Donkiwamas. Pinyane Niame, Penya Atu de Soda, Ditaya Yitaman, Bidamo, go Ema Levin Nidayama. Penya Yitadonga let Todin, Tome, Nidin, Nime, Pidin, Pime, Todole, Pidin, Todole, Pime, Edelobe, Lulogan, Lunga, and Low in Evangel, PVC Lobin, PVC Loamabe, Todole Lobin, Todole Logamabe. PVCZ looked the body, the total Malota Babu, so Eddie to be Tarama who Tanare. Lovas right. PVCZ the Kureva looked the body for Eddie to be Valley. Tarama Hudovu, the land of Valley. Then I love a Jide Dunya Taminsa in Yanzana PV Sana. PV Sade. But the Lele Cheche Chaja looking in Logo Lovani. Total Cheche Chaji will look the PVCZ Maluta Babu Sony, Eddie Pinya Mubu Doda. Dodas I see the look at a woman at the Kama Pibu. The Robo Banan Leva. I could be obedient that they are look out of the yogi at the left body, a Lucian the Gama, Diana Breda Bonduro Goni at the left body, a council of lodging, the Rayo Pina, Benamusa Wamani. Lamusa Wamani. PVCZ, the Kureve, the Vajani, and about the Novas right. The Joga of PVCZ looked at Budo, the Bella Cheja Tanya, the Bina, the Raisi de Que, Mian the Raisi de Que, 190 Jane, Babinama Bobade, Dota. The Joga of 190 Jere, Bruma, Namakato. And a Bazaraisi de say, Dotas right. Came to Yawa, Zana, Dandu, came to Dandu, but they tita. Kaidu Narana Radanang Kaidu sorry he do hara. Bani Bonani one Tonin Damba Mudom Yaswapia, that long account of the Yaga Bale, Bilava. Bani Bonani one Tonin Damba Mudom Yaswapia, the Miro Kune Satema and yes Hongaya Mala Bedia Valetia, Dadandia. Davido a ye Jamshi, a Bonchaya me, Jerana, a Sega, a Gonzanga, Bejerna Valetia, Binya. Male Zimade, Luso and Lulu Yan, Bing Mumu, Tadanja, Yanavan, a council chilo at Saint Yeni de Bogori, Piora Levale, Lulu Yanya. Porale, Lulu Yanya, Sadale, Lulu Yanya, Bazarai, Tarazarai. Tavi made the Luji Pulemo, Mian or Lebagimale. Mianya Mambo. Tadamo Kanakana Bure Yoga, Yogi, don't need to be lonely. I do the Madhudasha of Yagi Beauty. Yogi Amali Torodeashida, one down what it is shadow. Follows Rodayasakama, they are holy don't she be there. Pina got them who meet a home there, be on Nugana, million now, Yogi Diamam, she said, the Vada Primocha.
တို့ဒီမိဘဆိုမှတော့အဲ့ကြမှာကြွားတယ်လမ်းလေချတယ်လှုပ်လို့ရမလားဉာဏ်လေးတော့ရှိရမှာပေါ့ပြေးတဲ့ရင်ဘာလုပ်ရမှာလဲပြေးရမှာပေါ့ပြေးတဲ့ရင်ပြေးရမှာပေါ့အဲ့ဒါဆရာတော်ကြီးအဲ့ဒါဝမ်းတာတယ်အော်ငါယောဂီတွေဉာဏ်ရှိတာမီးဆိုတော့ပြေးသားတယ်အဲ့မီးဆိုမပြေးလို့ပဲဖြစ်မှာတော့ဒုက္ခဆိုရင်ပြေးရမှာပေါ့ဒုက္ခလွတ်အောင်ပြေးခြင်းနဲ့စိတ်ပြေးခြင်းနဲ့ပညာပါမှနိဗ္ဗာန်ရောက်မှာပေါ့တန်ត្រာဒုက္ခပါလွတ်အောင်ဒါနဲ့ယောဂီတွေနှေးပါလားပြေးမှာလားအဲ့ဒါပဲလိုအပ်တဲ့အချိန်မှာလိုအပ်တဲ့လူလေးနေတတ်ရင်တရားလည်းရှိတယ်ပညာလည်းရှိတယ်လို့ခေါ်တယ်ဘယ်လုပ်ငန်းပဲဖြစ်ဖြစ်ဝုန်းတိုင်းချပြီးဆုံးဖြတ်မှမျိုးကြီးပဲမဟုတ်ဘူးနော်ဘယ်လုပ်ငန်းပဲဖြစ်ဖြစ်ဖြည်းဖြည်းလေးကြီးပဲလုပ်ရမှာလေမဟုတ်ဘူးတဲ့မိမိတို့ပင်ကိုယ်ကတော့နူးညံ့သိမ်မွေးတဲ့တရားဓာတ်လေးဘာလုပ်ရမလဲရှိရမယ်အကြောင်းကြီးငယ်ပေါ်ရင်တော့ဗာလေးထည့်သုံးရမယ်တွတ်တွတ်လက်လက်ချက်ချက်ချာဖြည်းဖြည်းစေးစေးမြင်မြင်တန်တာရဲ့တွတ်တွတ်လက်လက်ချက်ချက်ချာချာရဲ့နှမျိုးပေါင်းလိုက်ဖြည်းဖြည်းနဲ့ချာချာဖြည်းဖြည်းနဲ့ချာချာမဖြစ်ဖို့အရေးကြီးတာတဲ့ပညာအရေးကြီးပါလေကိတုနရဏံရတနံကိတုသောရိဟိဒုဟရံဗာနေဘုံတော်နေလွန်ထုံးလင်းတောက်ပံတော်မူတော်မြတ်စွာဘုရားသောရိဟိခိုးသားဓမြတို့သည်မလိုမုန်းထားတဲ့ခိုးသားဓမြတို့သည်ဒုဟရံယူကိုယူလို့မရတဲ့တရားသည်ကိတုအဘယ်ပါလဲဗျာတချို့ပစ္စည်းတွေမိမိတို့ဘလောက်ပဲကိုယ်ဆင်းရဲစိတ်ဆင်းရဲခံရှာကိုချမ်းသာစိတ်ချမ်းသာနဲ့စီးပွားရှာရလာတဲ့ပစ္စည်းတွေသူများယူသွားလို့ကုန်တာတွေတပုံကြီးပဲကိုရထားတဲ့ပစ္စည်းတွေကိုသူများယူသွားလို့မရအောင်သူများတခိုးသားဓမြတွေယူသွားလို့မရတဲ့ပစ္စည်းဟာဘယ်ဟာပါလဲဗျာပထမမိတာကတသက်လုံးရှိရမယ့်တရားကပါလေသီလမိမိကိုယ်နဲ့စိတ်မှာရှိရမယ့်တရားကတဒ္ဒါနောက်အကောင်းဆုံးအသုံးချရမယ့်ယတနာကပါလေပညာခိုးသားဓမြတွေခိုးမရတဲ့တရားကပါလေဘောဓိဝံဩတိလိုရင်နဲ့မေးဆောင်လာတဲ့ဩနတ္တဘယ်ခိုးသားဓမြမှာယူလို့မရတာသည်ဘယ်ခိုးသားဓမြမှာယူလို့မရတာသည်နာအာယုံပြုလိုက်စမ်းမှာပုံဉဏ်ကုသိုလ်ကိုဘယ်သူမှယူလို့မရဘူးတဲ့ကုသိုလ်ကိုပြောချင်ရင်ဟောတယ်လို့ပြောလိုက်အောင်မယ်ကုသိုလ်ကိုနားလည်အောင်ပုံဉဏ်သောရိဟိဒုဟရံခိုးသားဓမြမလို့မဟုတ်တဲ့ပုဂ္ဂိုလ်တို့သည်ဒုဟရံယူလို့မရတာဒီပုံဉဏ်ကုသိုလ်ပါပဲမနေ့ကပဲကြောင်းအာယုဆုံးလာကတ်လို့စကားလေးတစ်ခွန်းတရားဟောပြလိုက်ပါတယ်ကာလောခန္တတိကာလောကာလံခန္တတိတဲ့ကာလောအချိန်ကာလဒီကာလံအချိန်ကာလကိုခန္တတိခဲစားပြစ်တယ်မွေးနေ့လာလို့တော့အသက်40ဆိုတာနဲ့ပြောပြတာလားဘာပြောအသက်40ဆိုတဲ့အချိန်ကာလအသက်40ဆိုတာကိုဘယ်သူကစားပြစ်လိုက်တာလဲဆိုရင်အချိန်ကာလကစားပြစ်လိုက်အနှစ်40ဆိုတာအချိန်ကာလကစားပြစ်လိုက်တဲ့အနှစ်30ဆိုတာကိုအချိန်ကာလကစားပြစ်လိုက်တဲ့တနည်းပြောပါဆိုရင်အိုးတယ်ဆိုတာကိုဘယ်သူကစားပြစ်နေတာလဲအချိန်လေးကစားပြစ်နေတယ်တကယ်တမ်းတွေ့ကြည့်တော့မိမိတို့စီးပွားဥစ္စာတွေဟာအချိန်တောက်လျှောက်နိဗ္ဗာန်မရောက်မချင်းစီးပွားဥစ္စာတွေကမြဲသလားဘယ်သူကစားပြစ်မှာလဲအချိန်လေးကစားပြစ်မှာပုဂ္ဂိုလ်တ attva ဆိုတာကိုလည်းပဲဥနာပြီးဘယ်သူကစားလဲအချိန်ကစားတာပဲကံတော်ကံလံခန္တတိပုရိတောကုတလံပန္နိတောကုတလံခန္တတိဘာလောအကုတလံခန္တတိဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဒီခန္ဓာကိုယ်ကြီးနဲ့ပဲဘယ်သူကစားအချိန်ကစားတော်တာဘုရားယဟန္တာတွေကိုလည်းဘယ်သူကစားသွားလဲအချိန်ကစားသွားတယ်အခုကနေ့အလူရှင်တွေကိုလည်းဘယ်သူကစားနေတာလဲအချိန်ကစားနေတာပဲအဖွားတော်မြတ်မေကိုလည်းဘယ်သူကစားသွားတာလဲအချိန်ကစားသွားတာပဲအချိန်ဆိုတာဘာလို့တက်လို့အချိန်လို့ခေါ်တာလဲဆိုစားတတ်လို့ဘာတွေကိုစားတာလဲပစ္စည်းဥစ္စာတွေကိုလည်းစားသွားတယ်အချိန်ကလျော်စွာပြည့်ပြည့်လူပုဂ္ဂိုလ်တ attva တွေကိုလည်းဘယ်သူကစားသွားလဲအချိန်ကစားသွားတယ်တဲ့ပန္နိတောတကယ်ပညာအစီအနစ်ရှိတဲ့ပုဂ္ဂိုလ်ကြတော့ပုံဉဏ်ကုတလံခန္တတိကုသိုလ်ကိုစားတယ်မိမိရဲ့ခန္ဓာကိုယ်သက်တမ်းကိုအချိန်ကစားခံပြီးတော့တချို့ပုဂ္ဂိုလ်တွေကကုသိုလ်ကိုစားနေကြတယ်မိမိရဲ့ခန္ဓာကိုယ်သက်တမ်းကိုအချိန်ကာလကစားပြီးတော့တချို့ပုဂ္ဂိုလ်တွေကြတော့အကုသိုလ်ကိုစားနေကြတယ်တဲ့မစားပါအချိန်ကာလကကိုယ်ကိုစားတယ်ကိုကဘာစားတယ်လို့ပြန်ကြည့်ကုသိုလ်ကိုစားရင်ပညာရှိတဲ့အကုသိုလ်ကိုစားရင်တော့လူမိုက်တယ်
Menega Adali Hogerama. Diana Brita about Burogondo, can it Pure Kudu Diha, Kuga tiny in a Kubhasani Dale. Kudu go Sanida, a China Janarigo, a could be get on Sabi de Mimiro Pina Shiri, Yanajado, Kudu go, Tuba on Saturday. The Wabba, no? Sozoga Biogere, Diari, Miluga, Miva, Dalido, the Wabba. Mimiro go, Baduga Sanida, a Chinkala. Sandine lesa de Serane lesa de Biadine lesa de Maranane lesa de Sarapile Azakaniadabe, Tiadipile Azakaniadabe, Maranapile, Azakaniadabe, Tatambrano, Laibi Noga, Yimeji, like Kaisani Ragavale, a Chinkala. Adalo science, no on Nigan, he be like a Buguga, Bagu Lansarale, Kudugu Lansaya. Eddie Kudu Mujado, Kuda Damiani, Kui, Mayawa Wudo, Biota. The Kule Kumiabu, the Miale Kumiabu, Dazu the Mizule, Kumiabu, Baduma, Kumiadate, Una the Naisani, a Chingalaya, a Sagule, Makaya Mude, Kudu Sura, Gurata Kudusa, the Pivi Aduri. Janari Sain Bagine, Kunkun Dora, Besi Dora, Nadamo Diana Brida, about Durogondo, the Kumiade, the Adivale, Kudu. The Kuya Yana Mayana Kanata, Ku Abi on Saradi, Kudu go Sayam. Nani don't be Shibi, Bonyan Kudalan Kudu, Kamu, Bonyan go. Mimi Segale, choosing Ban, Shina, Lego, Kadadi, Sayi, Nija, Babi, Janari go Sa, Sado, Wabi, now, Sabiani. Hola. Janari Chaitan Sadama, Mimiro, Negadega Sage Dadi, Muli Mocho Sage Dadi, Shivadi, Chaidari, Akonsa, Sadon Wabi, Navale, Koyon. Sadon let Bimandi, Sani don't know what is Sabi in Koyon, Kudo Jado, Sani don't let Mabima, Sani don't let Mawa, Balauti Mawa, Dale, Neighbor Mayao Machin Mawa, Salu Gong Di. Makondo Abu Batilla, do Ladi. Was in a Jama Yitoro, Chula Daboli, the Yete. Any Jama Yitu like Lili, Gua, Basabu, Vesiga Boli Live. Gudo Sabu, Boli, Kayagan, Lonayan, Kayagan, Gudo Same, Wazigan, Lonayan, Wazigan, Gudo Same, Manogan, Lonayan. Manogan, Gudo Same, Kayagan, Wazigan, Malonayan. The Asakania, the Dongu said that the media don't know which of one of the Hoyado, as I let alone nine. The Golona Bloma alone nine, Kanile Agatro Neni Tababi. Davime Galila, bit of hobby may he, Piopi may hitra, Bali Sazi in Loli. Kudu Lisazi in Love, Bobo Danamadur Banet, Mani Dot, the Red Minyashi, a cigar, Bonyan Goodland, Kudu lo Kode, Bonya, Sigli, Sinja Mugo, the Kadadi Babine. Sani read Bajama say a no shit and yet Tim Kamu say Galip you only bit of body sanida. Kudu sanida. A Chinkanaga, Paya Yahanadi go Sade, now some brainy van Sanzide, Pian Yahanadi, Negan Yabada to the Bahasano, Kudu Sahano. Nyaline Senzaba, the Gavan Jaro, Mimidoha, Tamim Sasa, him Sasa, the Momet, the Sasa, Eddie Sasa, a boya. The Mimiro Sami Niraga, Kudune, Agudune, Namubeshi. Kudune, Agudune, Namubeshi, the Kudu Sahi, Adure, Nibanya, Aone, Agudu Sahi, a sacred Dibuama Babi. Sayene let be the Sabi, let be the baby, Pinida Bazalune, Agudu Salo, Palo, Lumai Diga, Lane, Agudala, Agudu, Kadadi Savani. Tami Gani, Mimiro, Danya, the Kudu, Kamu. Look at it, Aludio. Mimiro Puget, Kudu Kamuri, Pianchi, a Chinkanadi got a Masado, La Sada. Sada, the Davime Kua, Basami, Yiji. Could they have a chimbalo hobby or a pian, Mamma Laya? Koluda Ripia, Maya, the Basani, era. Yiji, era. Was it not any hobby in a Kudu da Sava, Sazia, a gonzone, and Beha a gonzone. Kudu a gonzone, Babio Tamihili, Kushi Yolo Sayino, a gong use are the Tadi Shidan. A gong use Sergeant and Kudu will have Basamane. A gong you may use as a Mahade, Swan doing a gongma, John doing a gongma, Seed doing a gongma, Bingan doing
အကောင်းပါတဲ့ဒါတင်မကပါဘူးအကောင်းဆုံးကိုပဲဖြစ်ချင်နေဆိုရင်မသိမချင်းမိမိတို့တဏ္ဍာမှာရှိနေရမှာကပါလေသီလကိုယ်နဲ့စိတ်မှာအမျက်ကတည်နေရမှာကတရားအသုံးလိုတိုင်းရှိနေရမှာကပညာတဲ့နောက်ဆုံးအမြဲစားနေရမှာကကုသိုလ်တဲ့အဲ့ဒီနတ်သားမျိုးလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကဖြည့်ပေးပါလေတဲ့အခုမိမိတို့တတွေလည်းပဲခဏသီလမရှိဘူးလားရှိလားတရားမရှိဘူးလားရှိလားပညာဉာဏ်လည်းမရှိဘူးလားရှိလားဒါတွေစားနေတယ်ကုသိုလ်အမှန်သူများပြောမှလိုက်ပြောတာဟုတ်ကဲ့လားမသိပါဘူးတကယ်ရောကုသိုလ်စားရတာမသိပါဘူးဦးဇင်းတို့တရားကြည့်နော်ဦးဇင်းတို့အဲ့ဒီအတိတလုံးလေးပေါ်ရင်ဘယ်လောက်ဝမ်းသာလဲငါဒီကနေ့ကစားပြီးဘာပဲစားတော့မလို့နဲ့ထမင်းမစားအောင်လို့ပဲပြေးသွားလိမ့်မယ်အဲ့လိုမဟုတ်ထမင်းစားလေထမင်းစားရင်းနဲ့လည်းဘာလုပ်ရမလဲကုသိုလ်စားအိပ်ရင်းနဲ့လည်းဘာလုပ်လဲကုသိုလ်စားနေရင်းနဲ့လည်းကုသိုလ်စားလမ်းလျှောက်ရင်းနဲ့လည်းကုသိုလ်စားတဲ့အဲ့ဒီအတိကိုပေါ့ပေါ့တန်တန်မတွက်နဲ့အကောင်းဆုံးလောကထဲမှာစားစရာအကောင်းဆုံးဟာကုသိုလ်ပါအကောင်းဆုံးကုသိုလ်ကိုစားပြီးတော့စောစောကပထမဆုံးပြောခဲ့တဲ့သခင်အလူရဲ့တငယ်ချင်းအလူရဲ့ကျွန်းအလူရဲ့အဲ့ဒီသုံးမျိုးမှာသခင်အလူရောတူရင်လည်းအလူကောင်းဆုံးပေါ့သီလမှာလည်းရှောင်ရမှာလည်းရှောင်တယ်ဆောင်ရမှာလည်းဆောင်တယ်ဆိုရင်အကောင်းဆုံးပေါ့တရားတရားမှာလည်းကိုယုံကြည်တယ်ဆိုရင်အကောင်းဆုံးပေါ့တဲ့ပညာဉာဏ်ရှိနေလဲအကောင်းဆုံးပေါ့အကောင်းဆုံးတွေကိုအကောင်းဆုံးဆိုတဲ့ကုသိုလ်တွေကိုစားနေတဲ့သူတော်ကောင်းတွေဒီပညာရှိသူတော်ကောင်းတွေဒီအကောင်းဆုံးကြိုက်ပါတယ်အကောင်းဆုံးကိုဖြစ်စီပါတယ်အကောင်းဆုံးကိုဖြစ်စီခြင်းတဲ့သူတွေပါတဲ့ဒါကြောင့်မို့ခဏလူကြတန်းကြတဲ့မရေမတွက်နိုင်တဲ့ကုသိုလ်တွေညာမြတ်လာတဲ့ကုသိုလ်တွေကိုမိမိတို့စားရတာဒီခဏစားယုံနေတော့မပြီးပါဘူးတဲ့အချိန်တိုင်းဘာလုပ်နေရမှာလဲစားနေရမယ်အဖွားတော်မြတ်မေကိုအကြောင်းပြုပြီးတော့မိမိတို့ပြုတဲ့ကုသိုလ်တွေဘုရားတရားတန်ခါယရဏမြတ်သုံးပါးကိုကြည်ညိုပြီးတော့ပြုတဲ့ကုသိုလ်ခဏပြုတဲ့ကုသိုလ်ဒီသီလလည်းပါတယ်တရားလည်းပါတယ်ပညာလည်းပါတယ်ကုသိုလ်ကောင်းမှုကိုလည်းစားနေရတဲ့သူတော်ကောင်းတွေဖြစ်နေပြီတဲ့အကောင်းဆုံးဖြစ်စီခြင်းတဲ့သူတွေခဏဘာဖြစ်နေပြီလဲအကောင်းဆုံးဖြစ်နေပါပြီတဲ့ဒါကြောင့်မို့ဦးဇင်းတို့ကအကောင်းဆုံးပဲဖြစ်ခြင်းလေဆိုတဲ့တရားတော်ကိုအဲ့ဒီနတ်သားအမေဘုရားရှင်ကိုယ်တော်မြတ်ကြီးအဖြေကိုထုတ်လုပ်ပြီးတော့ဟောခဲ့ပါတယ်ဦးဇင်းတို့ကလည်းဟောဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတွေကိုဘာပဲဖြစ်စေခြင်းလဲအကောင်းဆုံးပဲဖြစ်စေခြင်းနဲ့ဦးဇင်းတို့ကိုယ်တိုင်လည်းပဲအကောင်းဆုံးပဲဖြစ်ခြင်းပါလေတဲ့အဲ့ဒီစိတ်ကလေးရှိပြီးတော့သီလအကောင်းဆုံးတွေကျင့်ကြပါစောင့်ထိန်ကြပါတရားအကောင်းဆုံးတွေကိုယုံကြည်ကြပါပညာအကောင်းဆုံးတွေတွတ်တွတ်လက်လက်ချက်ချက်ချာချာနဲ့လက်ကင်ထားကြပါအမြဲတမ်းကိုစားနေရမှာကပါလေကုသိုလ်ပါပဲတဲ့ကုသိုလ်ဆိုတာစတဲ့တဘောတို့အားကောင်းပါတယ်အကုသိုလ်ကအစိတ်ဖြစ်ပြီးတော့အာရော့စေပါတယ်ကုသိုလ်ကိုအခုလိုပဲစတဲ့တဘောအမြဲစားနိုင်တောက်နိုင်သဖြင့်မိမိတို့လိုလားတောင်းတတဲ့ကောင်းကျိုးချမ်းသာတွေစတဲ့တဘောတိုးပွားရရှိပြီးနိဗ္ဗာန်ချမ်းသာကိုရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းအလုံးပဲမိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေကိုအမှတ်တရနဲ့သောသောကပြောသလိုပေါ့ကိုကုသိုလ်ကိုအမှတ်ရတယ်ဆိုတာလေကုသိုလ်စားနေတာပါပဲကုသိုလ်ပြန်ဖြစ်တာပါပဲအဲ့ဒါလို့အမှတ်တရနဲ့အာယုံပြုပြီးတော့အာယုံဆုံးအလူတွေရောနေစွမ်းအလူတွေရောပိန်ချောင်းအလူနဝကမ္မအလူဒီဇယ်အလူအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုအမှတ်တရအာယုံပြုပြီးတော့ရည်စက်လွန်ချအမြတ်ပေးဝေကြပါကုန်စို့အရှင်မြတ်ဘုရားဘုရားတပည့်တော်တို့သည်နိဗ္ဗာန်ကိုရည်မှန်း၍သရဏဂုံသီလတို့ကိုသောက်တည်ပြီးလျင်ယနေ့ယခုဘုရားအမှုရှိသောသံဃာတော်အရှင်မြတ်တို့အားအာယုံစွမ်းအလူဆက်ကလူတန်းကြပါကုန်၏လွန်ခဲ့ပြီးသောနှစ်ခန့်ကဘဝဟောင်းမှာဘဝသစ်သို့ပြောင်းသွားရှာသောသ
ပါသမိတို့ဤအနန္တဂုဏ်အင်းကျေးဇူးရှင်ဖြစ်သောမြေမြစ်တို့ဤကျေးဇူးရှင်ဖြစ်သောအပွားတော်မြတ်မေအားရည်စူး၍ဘုရားအမှုရှိသောသံဃာတော်အရှင်မြတ်တို့အားဆုံးခဲဘွယ်ဘောဇဉ်ချိုချင်ရတာပြပြတို့ကိုယိုသေးစွာဆက်ကလူဒန်းမြအပါကုန်ဤနဝကမ္မအလူတိမ်ချောင်းအလူဒီဇယ်အလူအစရှိသောညာလစွာသောမြတ်လစွာသောကုသိုလ်ကောင်းမှုအစူစူတို့ကိုပြုလုပ်ကြပါကုန်၏လူဒန်းကြပါကုန်၏ဝေယဝဆတို့ကိုလူလေသေးမရှိအောင်ဆောင်ရွက်ကြပါကုန်၏တရားတော်မြတ်ကိုယုတ်သေးစွာနာကြားပြီးလျင်ကျင့်ကြံကြိုးကိုအထောက်ကြပါကုန်၏အရှင်မြတ်ဘုရားဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအစူစူတို့၏အဖို့ဘာကကိုအသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆရာသမားဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းအထူးအားဖြင့်ကျေးဇူးတော်ရှင်ဆရာသခင်ဘတ်တော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးအား၎င်းကျေးဇူးတော်ရှင်ဆရာသခင်ဓမ္မဒုတာဆရာတော်ကြီးအား၎င်းအထူးအားဖြင့်ပါသမီတို့ဤမြေမြစ်တို့ဤကျေးဇူးရှင်ဖြစ်သောအဖွားတော်မြတ်မေအား၎င်းကိုဆောင်နာအိမ်ဆောင်နာကျောင်းဆောင်နာယံဆောင်နာသာသနာတော်ဆောင်နာနတ်မြတ်နတ်ကောင်းနတ်ပေါင်းတို့နှင့်မြင်အမမြင်အနယသောပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြဟု၍ဧဝိငှပါကုန်၏အရှင်မြတ်ဘုရားဘုရားတပည့်တော်တို့အမြဝေသောခဏ၌ဆိုအပ်ခဲ့ပြီးလောနတ်မြတ်နတ်ကောင်းနတ်ပေါင်းတို့နှင့်မြင်အမမြင်အနယသောပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟု၍ခေါ်ဆိုနိုင်ပြီလျင်ထတုထမြအကျိုးရပြီလျင်ကိုယ်စိတ်နှဖျားကျမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သော